ခန်းငယ်1ကနေ3ယောရှုမတ်စာအခန်းကြီး4ခန်းငယ်1ကနေ3တွေ့ပါလားမတွေ့ရင်လည်းကျွန်တော်ဖတ်ပြီးမယ်နောက်ကလည်းဖတ်ပါကျွန်တော်ဖတ်ပြီးမယ်ယေရှုပြီးနောက်ကလည်းဖတ်အောင်လူအပေါင်းတို့သည်တယောက်မျှမကျွင်းယော်ဒန်မြစ်ကိုကူးကြပြီးမှသာဝရဖျားကလူများတို့တွင်တမျိုးတယောက်စီလူ12ယောက်ကိုရွေးကောက်၍သူတို့သည်ယော်ဒန်မြစ်အလေရိပရောဟိတ်တို့မြင်းမြန်စွာနင်းရာဤအရက်ထဲကကြောက်12လုံးကိုယူပြီးလျင်ထမ်းသွား၍ယနေ့ညစခန်းချရာအရက်၌ထားရမည်အကြောင်းစင့်ဆူလို့ဟုယောရှုအားမိန့်တော်မူသည့်အတိုင်းနှုတ်ကပတော်သည်ယောရှုရဲ့ဝိညာဉ်ရေးအတွက်ကောင်းကြီးဖြစ်ပါစေအဲ့တော့မနေ့ကကျွန်တော်ပြောတဲ့ယောရှုမတ်စာအခန်းကြီး3မှာယောရှုနဲ့ဣသရေလလူမျိုးတွေဟာယော်ဒန်မြစ်ကိုနှချမ်းခွဲပြီးတော့ကူးကြပြီအဲ့တော့မကူးခင်မှာဖခင်ကပြောတယ်သင်တို့နေရာပြောင်း၍လိုက်ရမယ်ဘယ်နေရာပြောင်းလိုက်ရမလဲဆိုတော့ဗြေညင်သစ်တာကိုရှေ့တင်ရမယ်ဣသရေလလူမျိုးတွေကအဲ့ဒီနောက်ကလိုက်ရမယ်တောထဲမှာလာတဲ့တလျှောက်လုံးမှာဣသရေလလူမျိုးတွေအလယ်မှာပရိညင်သစ်တာရှိတာဖြစ်တယ်အဲ့ဒီအတိတ်ဘယ်ကဖျားသခင်အတူရှိခြင်းဖြစ်တယ်အာမင်ယော်ဒန်မြစ်ကိုနှချမ်းခွဲမဲ့အခါကျတော့မင်းတို့နေရာပြောင်းလိုက်တဲ့ပရိညင်သစ်တာကိုရှေ့တင်လိုက်အဲ့ဒါကဖျားသခင်သင်အသက်တာကိုဥဆောင်ခြင်းဖြစ်တယ်အာမင်အဲ့တော့အဲ့ဒီပရိညင်သစ်တာထမ်းတဲ့ယေဘုရောဟိတ်တွေခြေနဲ့နင်းတဲ့အခါကျတော့မှယော်ဒန်မြစ်နှချမ်းခွဲတဲ့အကုန်လုံးကူးကြတယ်အဲ့တော့ကူးပြီးသွားတဲ့အခါကူလေးကိုရောက်တဲ့အခါမှာဖခင်ကပြောလဲဆိုလို့ရှိရင်တယောက်မျှမကျွင်းပြောရှိပါလေဟုတ်တယ်သင်မိသားစုတွေကတယောက်မချန်ကယ်တင်ခြင်းရဖို့ဖခင်အလိုရှိတယ်သင်မိသားစုတွေကအယောက်စီတိုင်းခါနန်ပြည်ကိုဝင်ဖို့ဖခင်အလိုရှိတယ်အာမင်သင်မိသားစုတယောက်မချန်ရက်ပ်ချာမှာပါဖို့ဖခင်အလိုရှိတယ်အာမင်အဲ့တော့ဖခင်တယောက်မျှမကျွင်းတယောက်မှမကျွင်းဧဂုတ်တူပြည်ကခေါ်ထုတ်တဲ့အခါမှာလေမိသားစုအကုန်ပါတယ်တယောက်မှချန်ဖို့ဖရားလိုမရှိဘူးအဲ့ဒီအတိုင်းပဲခါနန်ပြည်ကိုပြန်ဝင်တဲ့အခါမှာလဲဘာပဲလဲတယောက်မှမကျွင်းအဲ့ကူပြည်ကလွတ်ပြီလေတော်ပြီပေါ့ခါနန်ပြည်မလိုက်ရင်လည်းနေခဲ့ပါလိမ့်စေဟုတ်လားခါနန်ပြည်ရောဟေးတို့လင်မယားနဲ့ပဲဝင်မယ်ဟေးခလေးတွေထားခဲ့အောင်အဲ့လိုမဟုတ်ဘူးဖရားတယောက်မချန်အားလုံးဝင်ရမယ်လို့ပြောတယ်အမေရိကကိုရောက်လာတဲ့အခါမှာမိသားစုမခေါ်ဘူးလားခေါ်လားခေါ်တယ်အကုန်မခေါ်ရေးမိမပဲခေါ်မယ်ခလေးတော့ပမာပြနေပလေးစရှုပ်တယ်အဲ့လိုရှိလားခလေးပဲခေါ်မယ်မိမတော့မခေါ်တော့ဘူးတချို့ကလည်းခလေးပဲခေါ်တယ်မိမမခေါ်တော့ဒီမှာအသက်ထားယူတာအဲ့မျိုးလည်းရှိတယ်ဟုတ်လားဆိုတော့ဖခင်ကဘယ်လိုပြောလဲတယောက်မျှမကျွင်ကယ်ရင်အဂရူဘီယာထုတ်တယ်ဆိုတာကကယ်ရင်ညင်းတို့ရောက်တာအာဒီခရစ်တော်နဲ့လူလောကတိုင်းမှာအသေးခံပြီဟုတ်ပြီနော်ဆိုတော့ခန္ဓာပြည်ကိုဝင်နေဆိုတာကအောင်မြင်သောအသက်တာခရစ်တော်ဒီငါ၌ရှင်ပြီဆိုတဲ့အသက်တာဖြစ်တယ်အာမင်အဲ့တော့မနေ့ကပြောရတယ် Christ in you နဲ့ you in Christ သင်ခရစ်တော်နဲ့လူကားတိုင်းမှာအသေးခံပြီသင်ပြည့်ကျွတ်ဆက်ပြီလို့သဘောပေါက်သွားတာကအဲ့လူပြည်ကလွတ်တဲ့အသက်တာဖြစ်တယ်ပြီးတော့မှယခုသင်ရဲ့နေ့စဉ်အသက်တာထဲမှာခရစ်တော်အသက်ရှင်ပေးတာကိုဝန်ခံပြီးအသက်ရှင်တာကခန္ဓာပြည်ကိုဝင်နေအောင်မြင်သောအသက်တာဖြစ်တယ်အဲ့တော့အဲ့ဒီအသက်တာကိုတင်းတယောက်တည်းမဟုတ်ဘူးသင်မိသားစုအကုန်လုံးဖြစ်ဖို့ဖရားအလိုရှိတယ်တင်းတယောက်တည်းခံစားဖို့မဟုတ်ဘူးအဲ့တော့တယောက်မျှမကျွင်းတယောက်အသင်းတော်ရဲ့ကိုယ်ခွင့်ချင်းကိုလာတဲ့အခါမှာမိသားစုလိုက်ဖြစ်ရမယ်ဟာလေလုယာမိသားစုလိုက်ဖြစ်ရမယ်နော်ဆိုတော့လူကြီးတွေပဲလာပြီးတော့ကလေးတွေမပါတော်မဖြစ်ရဘူးတခါလေလူငယ်တွေပဲသွားပြီးတော့ဟလာဒီလိုတော့ဖြစ်တယ်ချမ်းသာတင်တန်းလို့ပါလို့ဆိုလို့ရှိလို့ရှိရင်เออนี่น้องลุงแกนี่ตั้วไล่ลุงแกนี่ตั้วไล่ซะลูกจีไม่ก็ตะกาจะรู้สิแล้วลูกจีได้เวลาลุงแกนี่ไม่ป่าวหรอซะรอตะเกรอมีตาสู้ไล่มีตาสู้ไล่ဖြစ်ရမယ်ဆိုတော့ဖြစ်ရတာจ้างล่ะตื่นแล้วရှိတယ်ဆိုလို့ရှိလို့ရှိရင်ပြားတော့ဖြစ်ลูกจีတွေကลุงแกတွေလွတ်လိုက်တယ်ဆရာကြီးကလေးတွေလွတ်လိုက်မယ်ကလေးတွေလွတ်လိုက်မယ်ဆိုတော့အဲ့ဒါကလေးတွေလာနားထောင်ကလေးတွေလာနားထောင်ခဏနေရောကလေးတွေအဖေနဲ့ပူတက်သွားတက်သွားပြီးအင်ဂျာတော့ပြန်မေးရောဖေဆရာဒီလိုလိုပြောတယ်ဆိုငါ့ကိုရှိုးရှိုးဒီလာမပြောနဲ့ဆိုတော့ဖခင်က
မိသားစုတစုလုံးခရစ်တော်ကိုတည်ကျွမ်းခြင်းနဲ့မှကြီးပြင်းတဲ့မိသားစုဖြစ်ရမယ်အာမင်မိဘတွေပဲအာတည်ကျွမ်းနေတာကလေးတွေမတည်ကျွမ်းတာဒါမျိုးဖြစ်ဖို့ဘုရားလိုမရှိဘူးအဲ့တော့ဒီမှာဘုရားလှုပ်ခိုင်းတဲ့အရာရှိတယ်အဲ့ဒီခုနကရုံးကယေဘရိုဒ်တွေနင်းခဲ့တဲ့ရေတဲကတဲ့ကြောက်ဆက်နှလုံးကိုယူသွားရမယ်တဲ့ကြောက်ဆက်နှလုံးယူသွားရမယ်တဲ့ပြီးတော့အဲ့ဒီကြောက်ဆက်နှလုံးကိုထားခဲ့ရမယ်တဲ့အဲ့ဒါလည်းဘုရားမှားထားတာရှိတယ်ခန်းငယ်၄နဲ့၅ကျွန်တော်ဖတ်ပြီးတော့နောက်လည်းဖတ်ယောရှုသည်ခန့်ထားနှင့်သောဣသရေလအမျိုးတစ်မျိုးတစ်ယောက်စီလူ12ယောက်ကိုခေါ်၍သင်တို့ဖျားသခင်ထာဝရဖျားဤတစ်တာတော်ရှိယော်ဒန်မြစ်အလေသို့ကူးသွား၍ဣသရေလအမျိုးအရေအတွက်အတိုင်းလူတယောက်ကြောက်တလုံးစီယူ၍ထမ်းသွားကြလို့တို့ပြုလျင်တက်သေးကိုရကြလိမ့်မည်နောင်ကာလ၌တင်တို့ဤသားသမီးတို့ကဤကြောက်တို့သည်အဘယ်သို့ဆိုလိုသနည်းဟုမင်းမြန်လျင်တင်တို့ကထာဝရဖျားဤတစ်တာတော်သည်ယော်ဒန်မြစ်ကိုကူးသောအခါတစ်တာတော်ရှေ့မှညစ်ရီပြတ်လေသည်ဟုပြန်ပြောရကြမည်အဲ့တော့အဲ့ဒီ60နှလုံးကိုယူသွားပြီးထားထားတဲ့ပုံထားတဲ့နောက်တစ်ချိန်ကြလို့ရှိရင်မင်းတို့ရဲ့နောက်မျိုးဆက်တွေကမေးကြလိမ့်မယ်ဒီကြောက်တွေကဘာရောလို့မေးတဲ့အခါမှာတဲ့တစ်ချိန်လုံးကသစ်တာတော်နဲ့ကူးတဲ့အခါယော်ဒန်မြစ်နှချမ်းခွဲမှုတွေဆိုတာနောင်လာနောက်သားတွေအတွက်တက်တည်ဖြစ်ဖို့လို့ပြောတယ်ဟာလေလုယာအဲ့တော့ဒီမှာဘုရားကဘာကိုပြောနေရလဲဆိုရှင်ကျွန်တော်တို့ရဲ့ next generation နောက်လာမယ့်မျိုးဆက်တွေအတွက်ပြောတာဖြစ်တယ်တနည်းအားလဲကျွန်တော်တစ်ချက်ပြောပြီးပြီဒီအမေရိကမှာကျွန်တော်နေတဲ့အခါမှာကျွန်တော်တို့ရဲ့နောင်လာနောက်သားတွေအတွက်ကျွန်တော်အထူးဝန်တာထားဖို့ဖြစ်တယ်မတူညီတဲ့ယဉ်ကျေးမှုတွေနဲ့မတူညီတဲ့အတွေးအခေါ်တွေထဲမှာကျွန်တော်တို့လာနေတာဖြစ်တယ်။ကျောင်းကသင်ပေးတဲ့စာတွေအများစုဟာဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ဆန့်ကျင်ဘက်ပြုတဲ့အမှုရာတွေများတယ်။အဲ့ဒီအတွေးအခေါ်တွေမှာလာနေတဲ့အခါမှာကျွန်တော်တို့ရဲ့နောက်လာမယ့်သားသမီးမြင်းမြစ်တွေကိုဒီကနေ့ကျွန်တော်တို့ကနှုတ်ကပတ်တော်နဲ့သေးသေးချာချာသူတို့ကိုသွန်သင်ပေးလို့အရေးကြီးတယ်အာမင်။ကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အမှုရာအများကြီးကိုကျွန်တော်သင်ခန်းစာယူစရာအနေနဲ့မြင်လိုက်မယ်။ဟောမိဘပြောလို့နားမထောင်တဲ့သားသမီးတွေဟလားမိဘနဲ့သားသမီးကရန်သူလိုဖြစ်နေတာတွေမိဘနဲ့သားသမီးကတစိမ့်လိုဖြစ်နေတာတွေအဲ့ဒါကသူတို့ဘာမလုပ်ခဲ့လို့လဲဆိုလို့ရှိရင်မိဘတွေကသားသမီးတွေကိုနှုတ်ကပတ်တော်နဲ့မတွင်တင်ခဲ့လို့ဟောဒါကြောင့်တင်းသက်တာမှာတင်းကိုတိုင်ကနှုတ်ကပတ်တော်ကိုတန်ဖိုးထားအလေးထားပြီးတော့တင်းကိုတိုင်နှုတ်ကပတ်တော်နဲ့အသက်ရှင်တဲ့ယုံကြည်သူနံပါတ်1ဖြစ်ရမယ်ဟာလေလုယာဆရာကြီးဘီလီဂရေဟမ်ကဒီလိုပြောဘူးတယ်တင်းလက်ထဲကကျန်းစာအုပ်ပါတဲ့ခရစ်ဝင်ကျမ်း၄ကျမ်းရှိတယ်တဲ့မာသဲမာကုလုကာယောဟန်တင့်ကလေးရဲ့လက်ထဲကကျမ်းစာအုပ်မှာတော့၅ကျမ်းရှိတယ်တဲ့ခရစ်ဝင်ကျမ်းမာသဲမာကုလုကာယောဟန်ရင်တင်ရတဲ့တဲ့အောင်သားသမီးကအမြဲတမ်းဘုသူ့ကိုဖတ်နေလဲမိဘကိုဖတ်နေတယ်မိဘကဖယားကိုဦးစားပေးအသက်ရှင်တဲ့တက်တည်ပြရင်အဲ့ဒီတက်တည်ကိုသားသမီးရတယ်အာမင်မိဘကနှုတ်ကပတ်တော်ကိုတန်ဖိုးထားအသက်ရှင်နေနှုတ်ကပတ်တော်အတိုင်းအသက်ရှင်ရင်သားသမီးကအဲ့ဒီအသက်တွေကိုရတယ်မိဘကပြောရင်ပြောတဲ့အတိုင်းလုပ်ရင်အဲ့ဒီအသက်တွေကိုသားသမီးကရတယ်တခါလေမိဘတွေကငါပြောလို့လုပ်ငါလုပ်မလုပ်နဲ့ဟာငါအဖေရှာမရှင်နဲ့အဲ့ဒီလိုမရဘူးအဲ့လိုမရကျွန်တော်ဘုရားမှာဒီလိုသတိထားမိတာမှတ်သားဘူးလားရှိရဲ့ကျွန်တော်တို့အိမ်ကနောက်ဖွေးကန်းကိုသွားတဲ့နေရာလေးမှာကျွန်တော်ဇနီးတွေကကြောက်ပြင်ထားတယ်ကျွန်တော်မိမတနခါလင်းတော့ကြောက်ပြင်ထားတယ်အဲမှာသူကထိုင်ပြီးတော့တနခါသွေးတာဆိုတော့သူတနခါသွေးနေတဲ့အချိန်ဆိုကျွန်တော်အဲ့ဒီကိုသွားမှဆိုလမ်းပိတ်ပိတ်တော့ကျွန်တော်လင်မယားချင်းဆိုတော့ဘာရင်မဟုတ်ပါဘူးနောက်တာပေါ့သူကထိုင်နေဆိုတော့သူဖင်လေးကိုခြေအောင်နဲ့တုတ်ပြီးနည်းနည်းဖယ်ဆိုပြီးတော့အပြီးတော့ကျွန်တော်သွားလိုက်တယ်ဆိုတော့အဲ့ဒါအဲ့လိုမျိုးကျွန်တော်ကနောက်ပြီးသွားနေတာတေးရကျတော့ကျွန်တော်သမီးအထွေးဆုံးနှစ်နှစ်ခွဲရလာသူ့အမေအဲ့မှာတနခါသွေးနေ
ကျွန်တော်သမီးထွေးဆိုသူ့အမေကို6ယောက်နဲ့ကြိုင်ပြီးတော့နည်းနည်းဖယ်ဆိုပြီးတော့ရောသားအဲ့လေကျွန်တော်မိမတွေ့လားတွေ့လားရှင့်ရဲ့ပုံသက်ဒီကောင်းနေကလေးကလိုက်လုံနေပြီဆိုတော့ကျွန်တော်တို့တတိမထားလိုက်မိခင်မှာပဲကလေးကအဖေဘာလို့တလဲဆိုတာမှတ်မိသွားပြီမှတ်သွားပြီတောင်ဒီနေ့တင့်ရဲ့အသက်တာဟာတင့်ရဲ့နောင်လာနောက်သားတွေအတွက်တက်တည်ထူတဲ့အသက်တာဖြစ်ရမယ်အာမင်ဆိုတော့ငါတို့ရဲ့အဖိုးကငါတို့ရဲ့အဖေကဖယားနဲ့ဘလို့အသက်ရှင်ခဲ့တာငါတို့ရဲ့အမေကငါတို့ရဲ့အဖွားကဖယားနဲ့ဘလို့အသက်ရှင်ခဲ့တာဆိုတော့တက်တည်ကိုနောင်လာနောက်သားတွေသိမြင်ခံစားဖို့ဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်တို့မှမျိုးဆက်တွေရှိတယ်တနည်းအားဖြင့်နံပါတ်1ကတော့ဇာတိအယမျိုးဆက်ဇာတိမျိုးဆက်ဆိုတာတော့ကွန်ပီတာစုအရင်းအချာကိုပြောတာပေါ့ကိုမွေးထားတဲ့အရာเนาะအဲ့ဒီဇာတိမျိုးဆက်တွေကိုလည်းကျွန်တော်တို့ကဝိညာဉ်ရေးရနဲ့ပတ်သက်ပြီးတော့ပုံသက်တင်နဲ့ကျွန်တော်တို့သွန်သင်ခဲ့ဖို့ဖြစ်တယ်ရှင်ဘောလူကဒီလိုပြောတယ်သူတစ်ပါးကိုဆုံးမပြီးမှကိုယ်တိုင်ရှုံးသောသူမဖြစ်ရမည်အကြောင်းသူများကိုတော့ပြောပြီးတော့ကိုယ်တိုင်မလုံနိုင်တဲ့အမှုအရာမျိုးဖြစ်မှာကို तू မလိုချင်ဘူးလို့ပြောတယ်เนาะတဘောတော့ပြောရင်ပြောတဲ့အတိုင်းအသက်ရှင်တဲ့လူသူဖြစ်ချင်တယ်အာမင်လိုက်ဆိုကြတိုင်းပြင်မယ်ပြောတဲ့အတိုင်းအသက်ရှင်အသက်ရှင်တဲ့အတိုင်းပြောပြန်ပြောကြည့်ပါလဲဒီနေ့ကျွန်တော်တို့ကပြောတဲ့အတိုင်းအသက်မရှင်ဘူးပြီးတော့အသက်ရှင်တဲ့အတိုင်းလဲပြောကျွန်တော်အဲ့လိုကြည့်တဲ့အခါမှာတရားဟောဆရာတွေနည်းနည်းပူဆိုးလားမသိဘူးတရားဟောဆရာတွေလာလိုက်ရင်လေကြီးမိုးကြီးဆိုလိုက်ကြည့်တော့မဟုတ်ဘူးဖြစ်နေတော့ပြောရင်လေကြီးမိုးကြီးဟာဆိုတော့တခါကျွန်တော်နေရာတစ်ခုမှာဘာပြက်လာတဲ့ဆရာတယောက်နဲ့စုံတဲ့အခါမှာသူကရေးလဲကြွားတာရေးလဲကြွားတာကျွန်တော်ကသိနေတော့ကျွန်တော်လည်းဒုက္ခဖြစ်နေပြောထားပြောရမလို့လို့ထောက်ခံရမလို့လို့စန့်ကျင်ရမလို့လို့ဟာဘာဘာကြီးမှသူဘလို့လို့တာပါညာဆိုတော့ကျွန်တော်ဟာကျွန်တော်သိတယ်မဟုတ်ဘူးလေကောင်ရှောက်ပြောနေပြီဆိုတော့တတိထားအဲ့လိုမျိုးလေရောက်လာတတ်တယ်အဲ့တော့ပြောတဲ့အတိုင်းအသက်ရှင်အသက်ရှင်တဲ့အတိုင်းပြောအဲ့ဒါဖယားသခင်ရဲ့လူရဲ့အသက်တာဖြစ်တယ်အာမင်သခင်ယေရှုကသူပြောတဲ့အတိုင်းအသက်ရှင်တဲ့အသက်ရှင်တဲ့အတိုင်းပြောတယ်ရှင်ဘောလူလည်းဒီအတိုင်းပဲသူပြောတဲ့အတိုင်းအသက်ရှင်တဲ့အသက်ရှင်တဲ့အတိုင်းပြောမိတ်ဆွေသင်စဉ်းစားပါလူတယောက်ကသူကိုယ်တိုင်မလုတ်ဖဲနဲ့တင့်ကိုလာပြောနေရင်တင်ကြိုက်လားကြိုက်လားမကြိုက်ထားပါတော့ကျွန်တော်ရဲ့ဒီလူငယ်ပြိုးထောင်တဲ့သင်တန်းကျောင်းမှာကျွန်တော်ကိုယ်တိုင်ကတခါတည်းဆက်လိတကားကတောင်းနေဟျောင်းနေဆက်လိမတောင်းနဲ့ကြမ်းမာရေးထိခိုက်မယ်ပက်ဆံကုန်တယ်ဖယားသခင်မကြိုက်ဘူးမကောင်းဘူးအလကားအဲ့ဒါပိုက်ဆံကိုမီးရှို့ပြစ်တာပဲလို့ဆိုပြီးတော့ကျွန်တော်စိတ်လေးတဘောဘာလှုပ်ပြီးပြောနေဒီလူငယ်တွေကြိုက်မယ်ထင်လားဟုတ်ပါဆိုတော့ငါပဲတောင်းဝင်မင်းမတောင်းနဲ့ဟုတ်ပါဆိုတော့ချိုးလူကြီးတွေရှိတယ်ဟုတ်ပါဖေရိုကတော့အသက်ကြီးပြီဆိုတော့ကျမ်းမာရေးရလူတွေကွာတစ်ခွက်လောက်တော့ညဆိုချရတယ်မင်းတို့တော့မတောင်းကြနဲ့ဆိုပြီးတော့အဲ့လိုမဟုတ်ဘူးအဲ့တော့ဖယားကတင်းကိုတိုင်ကतू อ่ะမလုတ်ဖဲနဲ့လာပြောနေရင်တင်မချိုက်ဘူးဟောတင်တိရဒီကောင်ငါ့ကိုအာလူလာပေးနေတာ तू တော့မလုတ်ဖဲနဲ့ပါဇက်ကနေလေရွှီးလာလုတ်နေတာကျွန်တော်တို့မချိုက်ဘူး तू ကိုယ်တိုင်လုတ်ထားပြီးတော့လာပြောရင်တော့ကျွန်တော်တို့ဝန်ခံနိုင်တယ်အဲ့တော့မိတ်ဆွေလူဟာအတူတူပဲတင်လဲဒီအတိုင်းပဲနှစ်သက်တယ်လို့ तू လဲဒီအတိုင်းပဲနှစ်သက်တယ်ဒါကြောင့်ကိုနိုင်ပြုစီလို့သမျှအတိုင်း तू တစ်ပါးနိုင်ပြုပါဆိုတာတင့်ကိုအပြောပဲလာပြောရင်တင်မနှစ်သက်တယ်လို့ပဲသူများကလည်းအပြောပဲလာပြောတဲ့အရာကိုမနှစ်သက်ဘူးအဲ့တော့ကျွန်တော်တို့ရဲ့မိသားစုတွေကိုကျွန်တော်တို့ရဲ့နောင်လာနောက်သားကျွန်တော်တို့ရဲ့ generation တွေကိုကျွန်တော်တို့ကိုယ်တိုင်ကပုံသက်တင်တဲ့အတူဟုတ်ပြီနော်မိသားစုကိုကျွန်တော်ကဝိညာဉ်ရေးရမှာတိဆောက်ပေးတဲ့ယုံကြည်သူတွေဖြစ်ရမယ်အာမင်တင့်နောက်မှာလာမယ့်မိသားစုအဆက်ဆက်ဟာတင့်အားဖြင့်ထာဝရဖျားကိုကိုွယ်ပြီးတော့မှဖျားကောင်းမြတ်ခြင်းကိုခံစားသောမိသားစုဖြစ်ရမယ်အာမင်တိမောသေရုဆိုဒီလိုတွေ့တယ်ချမ်းစာမှာတိမောသေဩဝါဒစာ
ဒုတိယဆောင်ခန်းကြီးတတိမောသေဩဝါဒဒုတိယခန်းကြီးတသူဆက်နေတယ်အခန်းငယ်၄ရနေဖတ်ရမှာချင်တယ်ကျွန်တော်ဖတ်ပြီးမယ်အာနောက်ကလည်းဖတ်အခန်းငယ်၃ရနေသင်ဤမျက်ရည်ကိုငါအောင့်မေ့သောအခါဝမ်းမြောက်ခြင်းနှင့်ပြည့်စုံမည်အကြောင်းသင်ကိုတွေ့မြင်ခြင်းကအလွန်လွမ်းသောစိတ်ရှိသဖြင့်၎င်းသင်အဖွာလောက်ဤအမိဥနေ၌အရင်တည်သောယုံကြည်ခြင်းသည်ဟုသောငါသဘောချသည့်အတိုင်းသင်၌လည်းတည်သောယုံကြည်ခြင်းစစ်ကိုမှတ်မိသဖြင့်၎င်းအဲ့တော့ဒီမှာရှင်ပေါလုကတိမောသေစီကိုစာရေးတဲ့အခါတိမောသေရဲ့ generation အကြောင်းကိုထည့်ပြောထားတာသူအဖွားကနေစပြီးတော့အဖွားကနေအမေကနေတိမောသေအမေကနေတိမောသေဆိုတော့မိသားစုဆွေစဉ်မျိုးဆက်ပဲနဲ့ဆက်လာပြီလေ30လာပြီဆိုတော့တိမောသေရဲ့အဖွားဟာယုံကြည်ခြင်း၌အာချီပြီးတော့မှဖယောင်းကိုတည်ကျွမ်းပြီးတော့အသက်ရှင်ခဲ့တဲ့မိခင်ကြီးဖြစ်ခဲ့တယ်အဲ့ဒီအရာကိုသူသမီးကိုသူလက်ဆင့်ကမ်းနိုင်တယ်တခါအဲ့ဒီသူသမီးစီကနေမှတခါအခုဆက်ပြီးတော့ဘုရုစီရောက်လာလဲတီမောသေစီကိုရောက်လာတယ် generation 30လာတယ် hallelujah ဒါကြောင့်နံပါတ်1ကဇာတိအယကျွန်တော်တို့ရဲ့နောင်လာနောက်သားကျွန်တော်တို့ရဲ့မျိုးဆက်တွေကိုကျွန်တော်တို့ကဝิญญည်ရေးရလက်ဆင့်ကမ်းတဲ့ယုံကြည်သူတွေဖြစ်ရမယ်အာမင်တည်တဲ့အတိုင်းပဲဒီမှာအမေရိကကလေးတွေကိုထုလို့ရိုက်လို့မရဘူးထုတိုင်းရိုက်တိုင်းလဲကောင်းလာတာမဟုတ်ပါဘူးเนาะကျွန်တော်တို့ပတ်ဝန်းကျင်မှာတဖုံးဖုံးအရိုက်ခံပြီးတော့ဆိုးပေတင်တဲ့လူတွေတပုံကြီးရှိတယ်ကျွန်တော်နဲ့ငယ်ပေါင်းရင်းတော့ဆိုးတဲ့ဒီတဲ့ထဲမှာကျွန်တော်တငယ်ချင်းတွေအဖေတွေကသူတို့သားတွေကိုတအားရိုက်တာပဲရိုက်ချင်သလောက်ရိုက်ဆိုးတဲ့ကောင်ကဆိုးတာပဲအဲ့တော့ရိုက်လို့လဲကောင်းလာတာမဟုတ်ဘူးအဓိကလူတယောက်ကိုပြုပြင်ပေးတာအသက်ရှင်သောနှုတ်ကပတ်တော်ပဲဖြစ်တယ်အာမင်တနေ့ကကျွန်တော်မိတ်ဆွေတရားနဲ့ကျွန်တော်နဲ့ဖုန်းပြောတယ်ဆိုတော့ तू ကနောက်မှရောက်လာတယ်နောက်မှရောက်လာဆိုတော့ तू ကဟိုမှာနှစ်ပေါင်းများစွာထောင်ချခံခဲ့ရသူမိသားစုကဒီမှာအရင်ရောက်နေတယ်တလုံးဝမှ तू လွတ်တဲ့အခါမှာလွတ်ပြီးတော့မှ तू ဒီကိုလိုက်လာတယ်လိုက်လာပြီးတဲ့အခါမှာအာမိသားစုပြန်ဆုံပြီးတော့နေကြတယ် तू သမီးရဒီမှာအိမ်အောင်လာကြပြီးတော့ကလေးတွေရှိနေပြီဆိုတော့အာ तू မြည်နေတယ်ပေါ့ तू နေတယ်အာကျွန်တော်နဲ့ဖုန်းပြောတဲ့အခါဘလို့လဲအကိုဒီမှာမြည်နေတယ်တွေ့တော့ပျော်နေပြီပေါ့အဲကျွန်တော်ဒီလိုပြောတဲ့အခါဟာကွာဒီကောင်နေငါစကားလဲနားမထောင်ပါဘူးတခုခုပြောလိုက် This is America တခုခုပြောလိုက် This is America ဒီကောင်နေနဲ့ငါနဲ့အဆင်မပြေဘူးကွာဆိုတော့သူကလည်းအခုမှရောက်ခါစားဆိုတော့လေ culture shock ဖြစ်နေတဲ့အချိန်ပေါ့နော်ဆိုတော့သူမြည်တယ်ဟိုမှာသူမြည်တယ်ဒီမှာမွေးတာလေဆိုတော့သူကဟိုမှာပမာဒီမှာထောင်ကျပြီးတော့ကြံခဲ့ပြီးတော့တလောကမှာလွတ်တဲ့အခါကျတော့ဒီကမိသားစုစုလိုက်လာဆိုတော့ဒီရောက်တဲ့အခါမှာမြည်တယ်နဲ့သူနဲ့ကမကိုက်သူကဗမာပြည်အဖိုးပုံစံနဲ့ပေါ့ဟာတခုခုဆိုလို့ရှိရင်ငါအဖိုးဆိုကောင်လေးကလာမပြောနဲ့ဒါအမေရိကဆိုပြီးတော့ခံပြောတော့အာစင်မပြေဘူးရှင်တယ်အဲ့တော့တင်တို့ရဲ့သားသမီးတွေက This is America ပြောဖို့မဟုတ်ဘူးတင်နှုတ်ကပတ်တော်နဲ့တွင်တင်ရင်ဝန်ခံဖို့လိုတယ်အာမင်ဟိုဘက်မှာဗာဂျီးနီးယားမှာကျွန်တော်နဲ့အဲ့လိုပဲချစ်ခင်တဲ့ယုံကြည်သူညီမငယ်လေးတယောက်ရှိတယ်အလုပ်ထဲမှာသူနဲ့ခင်တဲ့မက္ကဆန်အမျိုးသမီးတယောက်ပြောပြတာကိုသူပြောပြတယ်အဲ့ဒီမျိုးသမီးလေးอ่ะတဲ့သူနဲ့အလုပ်တူလုပ်ရင်းနဲ့အခုကြီးလာတဲ့အခါပေါ့နော်သူ့အမေကိုကျေးဇူးတင်တယ်တဲ့အဲ့လိုပြောတယ်တဲ့ငငယ်တော့သူ့အမေကရိုက်တယ်တဲ့သူ့ကိုရိုက်ပြီးဆုံးပါတယ်တဲ့ဆိုတော့ဒီမှာဆိုဒီမှာရိုက်လို့မရဘူးနော်ဒါအဲ့အမေရိကန်မျိုးသမီးကအမေရိကန်မှာရိုက်တာရိုက်ခံနေကြရင်ဘာလုပ်သလဲဆိုတော့တဲ့ဘန်းတစ်ခုထဲမှာမြေကြီးတွေထည့်ထားတာမြေကြီးထည့်ထားတဲ့လင်မန်းကိုချပြီးတော့သူ့သမီးကိုအဲ့ပေါ်တက်ရက်ဆိုတော့အဲ့ပေါ်မှာသူ့သမီးတက်ရက်လို့ရှိရင်ရိုက်တာပြီးတော့ပြောတယ်နေ့ကငါအဲ့ဒါမက္ကဆန်မြေကြီးတဲ့နေ့ကငါမက္ကဆန်မြေပေါ်မှာရိုက်တာတဲ့ US မြေပေါ်မှာရိုက်တာမဟုတ်ဘူးတဲ့ဆိုသူ့မိအကြံပိုင်နေသေးလားသူ့မိအကြံပိုင်နေတာမက္ကဆန်မြေကြီးတဲ့အဲ့ဒါနေ့ကငါမက္ကဆန်မြေပေါ်မှာရိုက်တာဆိုပြီးတော့တဲ့ငငယ်တော့ရိုက်တယ်တဲ့ဆိုတော့အဲ့ဒါ तू တစ်ချိန်လုံးခံလာတဲ့မက္ကဆန်မြေပေါ်မှာရိုက်တယ်ဆိုတော့ဘာလုပ်လို့မရရိုက်ရဒါပေမဲ့အခုကြီးသွားတဲ့အခါကျတော့တဲ့
तू तो बहुत पावरे तू ऐलो तुम तीन पीरे अम्मी हो तू चीज़ तीन ऐलो बियोरे आमे ताजा मीबारे तीनो डी अमेरिका जाओ बिरो पियोने वो महोबु इन गाँव गाँव टाइ गाँव गाँव ने निन्यारे अपोमा तीनो पियोने वो चीना ने वो महोबु तीनो ये मितासुरे को तीनो विन्यी या लेसिंग कंबो विंटाजे शिवो ये चीरे आमे ऐरा नंबर टी चुनौरे जाती म्यूजिक म्यूजिक ऐरा नार खुआ को ये मितासुरे को प्योरे खा प्योरे खा अगु चुनौरा ठियो लारे खा मा तीमा डसे ही नहीं ले चुनौरा चाऊ ती छाती जाला मती हु ऐरा चुनौरा प्योजी ना प्योद वालू यारे शून शून वे प्योद वालू यारे प्योद में आलों के यारो बालों माले อ่ะยอมมาอามินทูอ่ะตีมาไม่ตีอ่ะเหรอล่ะตีมาไม่ตีอ่ะฮะสออาจนเราอ่ะยงชีชินะไอ้มาตะเนซวยชินนาอีสุตองมาเลยเปียวเลยเฮาเมโลทินมาเว้เหรอมาอาตะเนโอจนเราช่องนาอีแล้วจันษาผัดตาวาโลเปียวเองเลยเฮาเมโลทินมาเว้เปียวจินน่ะเปียวตัวโลยาแต่แม้ไอ้มาอตุรุณีเนี่ยจนเราตะมีดิโอจะไอ้โลชุยโลไม่อยากเหรอล่ะสอหาดิมาเราลูชิมาอาจนเราตะเนโอลีนาอีสุตองมีช่องนาอีจันษาผัดตาสอเปยตะก็ฮ้อสอพี่รอตะมีดิเอามาถ่ายเนี่ย ปะปาชี้นี่เลยปะปาชี้นี่เลยเออสรุปมิตรสุโกจารออาลูเนี่ยไม่อยากอาลูเนี่ยไม่อยากมิตรสุโกจารเปล่าจินาติเนี่ยบะซัดเปล่าเนี่ยไม่อยากติเนี่ยบะซัดเปล่าเนี่ยไม่อยากมิตรสุโกจารติเนี่ยอัตตะเนี่ยสกาเปล่าอ่ะဖြစ်တယ်อาเมแล้วเปล่าราเนี่ยปะราเมตตาอาจารย์เปล่าราเนี่ยเมตตาปะราเบี้ยหล่วยเลยเบี้ยหล่วยเลย ပြောတာလွယ်တယ်ပြတာမလွယ်ဘူးเนาะဒါကြောင့်ဖရာဟေရှာယကိုဟေရှာယသွားပြောစမ်းဣသရေလလူမျိုးတွေနောင်တရရဖို့ဟေရှာယသွားပြောစမ်းဣသရေလလူမျိုးတွေနောင်တရရဖို့ဣသရေလတွေကလည်းခေါင်းမာအဲ့နဲ့တချိန်ကြတော့ဖရာဟေရှာယဒီတစ်ခေါက်တော့မပြောနဲ့တော့မင်းကိုတုံးလုံးချွတ်ပြီးတော့သွားပြလိုက်ဟေရှာယဖရာခေါ်တယ်မင်းအဝတ်ချွတ်လိုက်တယ်ဖနာလည်းမစီးနဲ့တယ် ပြီးတော့သူတို့ကြားရဲသွားနေတယ်ဟေရှာဟုတ်ကဲ့ကိုရောဆိုတော့အကုန်ချွတ်ပြီးတော့ထွက်လာဟေရှာဟာဆိုတော့ဟဲဟဲဟဲဟေရှာဘယ်လိုဖြစ်တာလဲဆိုတော့အဲ့ဖရာမပြောခိုင်းတော့ဟေရှာကိုပြခိုင်းလိုက်တာကဲဖရာအသင်ကိုအဲ့လိုပြောရင်ကျွန်တော်ဟိုးပြောင်းလဲကကျွန်တော်အိမ်အောင်ကြကားစကျွန်တော်ကတရားဟောကျွန်တော်ဇနီးတရားဝေစားရွာဝေအဲ့လိုဈေးတွေပါတယ်မှာကျွန်တော်သွားကြတဲ့အခါ มันเนี่ยจ้ะเราเจอว่าไอ้เราสินเจมี่แล้วเจอไม่มาบอกเลยไม่มาอีหลูพญาทခင်อ่ะงารู้ไอ้หลูปะค้านให้บลูลงไม่เลยลูกเจอไม่มาบอกว่าရှင်แม้ปะลีเนี่ยจม้าวีซาวีดาจม้าเนี่ยไม่ใส่อูเด้เออเออไม่สิตีนซินซาจิบาเฮชาโกอวิชชุดเดกูต้องลงผุ่นเลยลงไม่ซินซาเนี่ยเฮชายะก็บดุเปล่าได้สกาวน้าถองเนี่ยแหละตู้สกาวน้าถองเนี่ยแหละเอ้ยเฮชาบามูทาโอเลย เฮียชาพญาเจ้ามาตื่นเต็มล่ะเฮียชาก็ตีนเต็มอุเสียอาภิเห็นเสร็จပြီးတော့တက်အောင်မလားဖျားเจ้าလာတဲ့ကထိုင်တော့เฮียชาဆင်မတက်လာကြည့်ဟဲ့ဆိုပြီးတော့အဲ့ဒါအဲ့တည့်ရလုံးလုံးဝခေါင်းကုန်ပြီးရှစ်ခိုးတယ်ဆရာဘာတွေလုပ်နေရလဲမသိဘူးအဲ့ဒါအေးကြီးကဒီတပတ်အဝတ်တွေမချောက်လို့ထင်ပါတယ်ကိစ္စမရှိဘူးထားလိုက် တော်တော်လွန်နေပြီတော်တော်လွန်နေပြီနောက်တစ်ဖက်မှာသူအချိုးမပြောရင်တော့ငါဖះเจ้าပြောင်းတော့မယ်ရေရှာဘယ်လောက်ကြာလဲဆိုသုံးနှစ်ကြာတယ်လို့ပြောတယ်ဘသူပြောတဲ့အတိုင်းနေနေတာလဲသူပြောတဲ့အတိုင်းနေတာလဲကောင်းပြီသင်ဟာဟေရှာရရဲ့မိသားစုဖြစ်ရင်ဟေရှာရနဲ့ဆက်နေအောင်မလားအဖေ ကျမတို့အိမ်ခွဲတော့မယ်ဖေအဲ့လိုလုံနေပုံနဲ့တော့မဖြစ်ဘူးနော်ရက်ွက်ထဲမှာမျက်နှာမပြရဲတော့ဘူးဟုတ်လားဟေရှာကတင်းရဲ့တင်းအုပ်ဆရာဖြစ်ရင်တင်းအိဖះเจ้ามาဆက်တဲ့အောင်မလားတုံးလာကြာရင်ဖះเจ้าတကြောင်လုံးပြောင်းသွားရမယ်ဟုတ်ပါဟဲ့နင်တို့ဟိုဘက်เจ้ามาမတက်တော့ဘူးမတက်တော့အိဆရာဘာတွေလုံနေမှမသိဘူးတပတ်တပတ်သူ့ကိုကိုတုံးလုံးမဲ့တွေ့နေတာစိတ်ကုန်လို့ ငါတို့ဒီဘက်ပြောင်းတက်တော့မခွန်အားမရဘူးဆိုပြီးတော့ဟေရှာဘုသူစကားနားထောင်နေရလဲဟုတ်တယ်တခါတလေဖျားစကားနားထောင်နေတဲ့လူတွေကိုကျွန်တော်တို့နားမလည်နိုင်ဘူးဖြစ်နေတတ်တယ်။ဘာလို့နေတဲ့လူတွေကိုလဲ
ကျွန်တော်တို့အချိုက်ကျွန်တော်တို့စိတ်တိုင်းကြလေးတွေပြောပေးမှဘာဖြစ်ကြလဲခွန်အားရလားဟုတ်လားဟုတ်လားဟုတ်လားအေးဒီဆရာပြောတော့တာတာခွန်အားရချစ်လို့ပြောတာခွန်အားရခွန်နာရဟုတ်လားဆိုတော့ကောင်းပြီဟေရှားကအဲ့ဒါပြောနေတာလားပြနေတာလားပြနေတာအဲ့တော့သင်အသက်တာထဲမှာပြောတာနဲ့ပြ ဘုရားလိုပြီဘုရားခဲ့လဲဟုတ်တယ်အဲ့တော့ကိုယ့်ရဲ့မိသားစုကိုကြတော့အပြောနဲ့မရဘူးအပြောနဲ့မရဘူးဘာဖြစ်ရမလဲပြမယ်တရားပြဟုတ်အဲ့တော့နံပါတ်1ကဇာတိအယကိုယ့်ရဲ့မျိုးဆက်ပြီးတော့မှနံပါတ်2ကဝိညာဉ်မျိုးဆက်ဆိုတာကိုယ်အားဖြင့်သူတစ်ပါးကိုတပည့်တော်ဖြစ်စေခြင်းယုံကြည်သူတိုင်းကိုဘုရားကယစ်ဘရောဟိလို့အသိမှတ်ပြုထားတဲ့အာမင် ဆိုရှေ့ရကျွန်တော်သင်တဲ့အခါမှာပြောလာခဲ့ပြီးပြီ။ဒါကြောင့်ယုံကြည်သူတိုင်းကသင်ရှိတဲ့နေရာမှာပြန်ပြီးတော့သင်အားဖြင့်တပည့်တော်တွေပွားများဖို့ဘုရားသခင်အကြံစီရှိတာဖြစ်တဲ့ဟာလေလုယာ။ဟော။ဒါကြောင့်သင်ကနေပြီးတော့မှသင်ပြန်လဲဝေငှပြုစုပြောထောင်ပေးထားတဲ့တပည့်တော်တွေရှိရမယ်။သခင်ယေရှုကကောင်းကင်ကိုပြန်တက်သွားတဲ့အခါလောကမြေကြီးမှာဘာတွေထားခဲ့လဲ။လူတွေခြံခဲ့လဲ။တပည့်တော်တွေ။ဆရာ
Joshua တခါမှ leadership seminar ရယ်မလုပ်ဘူး discipleship ပဲလုပ်တယ်အာမင်ဘာဖြစ်လို့လဲဆိုတော့ပြောမယ်တပည့်ကောင်းမဖြစ်ရင်ဆရာကောင်းမဖြစ်နိုင်ဘူးမှန်လားမှန်လားမှန်တယ်ရိုးရိုးလေးကျွန်တော်ပြောမယ်ကျွန်တော်ဟာငငယ်တုန်းကចောင်းနေတဲ့အခါမှာတပည့်ကောင်းမဖြစ်ခဲ့ဘူးចောင်းပြေးလိုက်ဆံမွေးချလိုက်စိုးသွမ်းတဲ့တပည့်ဖြစ်တဲ့အတွေ့အခုကျွန်တော်ကလေးတွေကိုအိမ်မှာကျွန်တော်စာပြန်မတင်ပေးနိုင်ဘူး။ဘာလို့ကျွန်တော်ကိုယ်တိုင်မှကောင်းကောင်းမတင်ခဲ့တာ။ကျွန်တော်ဇနီးတွေကတော့ကျောင်းတက်တဲ့အချိန်မှာသူစာကောင်းကောင်းတင်ခဲ့တယ်။ကျောင်းပညာကောင်းကောင်းတင်ခဲ့တယ်။ဒါကြောင့်ကလေးတွေကိုသူစာပြန်တင်နိုင်တယ်။ရိုးရိုးလေးပဲ။ငငယ်တော့ကောင်းကောင်းမတင်ခဲ့တဲ့အတွက်သူများကိုပြန်တင်ပေးလို့မရဘူး။အဲ့ဒီအတိုင်းပဲ။တပည့်ကောင်းမဖြစ်ဖဲနဲ့ဆရာကောင်းမဖြစ်နိုင်ဘူး။ແນວທາງຢີຊູອາສຍາພິດຕິນນັ້ນນີ້ຄ້ອງສອງພິດຕິນນັ້ນນີ້ບໍ່ລົບຜູ້ຕະບີດໍຊິດດີເວມ່ວຍທົກເຂດາຜິດແດ່ຫາເລລູຍາເອີ້ອີ່ຕະບີດໍຊິດດີກະຄ້ອງສອງຄ້ອງນີ້ຜິດລະຜິດລະຜິດແດ່ແນວທາງຢີຊູອາຕິນໂນຕົວໃຫ້ລູမျိုးດະກາໂອງາຕະບີຜິດສີເລຍງາສຍາຜິດສີເລຍບໍ່ຮູ້ເນາະວ່າຜິດສີເລຍແຫຼະງາຕະບີເຮົາບໍ່ເນາະເອີ້ອໍຍົງຈີທູດາຍຕະບີດໍຊິດດີຜິດຍາມແຫຼະຫາເລລູຍາတမန်တော်ဝုဒ္ဓခန်းကြီးကိုမာဒီလိုပြောတယ်ထိုအခါဓမ္မသက်မြို့၌အာနာနိအမည်ရှိသောတပည့်တော်တယောက်ရှိ၏ဟောဘယ်နေရာမှာလဲဓမ္မသက်မြို့မှာဝဲဘယ်နေရာလဲဓမ္မသက်မှာဘသူရှိလဲဟူအာနာနိဘယ်လိုလူလဲဆိုတော့တပည့်တော်လို့ပြောတယ်အာမင်ဘယ်နေရာမှာလဲဓမ္မသက်ဘသူရှိလဲအာနာနိအဲ့အာနာနိကဘလို့လူလဲတပည့်တော်တံပြောမယ်ဘယ်နေရာမှာလဲဓမ္မသက်ဘသူရှိလဲအဲ့အာနာနိကဘလို့လူလဲတပည့်တော်အဲ့တော့အဲ့နေရာမှာကျွန်တော်တို့ကိုကုကိုအစားထိုးပြီးတော့စဉ်းစားကြည့်လို့ရတယ်ဘယ်နေရာမှာလဲရန်ကုန်ခဝဲကျမ်းမှာဘသူရှိလဲဇော်သူလင်းဟုတ်ပြီနော်ဘယ်လိုလူလဲဆရာတော်ဖះဆရာတော်မသုံးတပည့်တော်ကိုပဲသုံးတယ်။ဒါကြောင့်ကျမ်းစာတအုပ်လုံးမှာဖះသုံးတဲ့လူတွေကဘယ်သူတွေလဲ?တပည့်တော်တွေ။ဆရာတော်တွေမပါဘူး။ဆိုတော့အဲ့တော့ဒီနေ့ဘယ်နေရာမှာလဲသူစာမှာဘယ်သူရှိလဲ?သင်နေနာမည်ထဲဘယ်လိုလူလဲ။အိမ်ရှိမှာမိတ်ဆွေတယောက်ရောက်နေတဲ့အခါမှာတကားဖွင့်ပေးသင့်မပေးသင့်ဘယ်လိုလူလဲဆိုတဲ့အပေါ်မှာမူတည်တယ်။ဟုတ်လားဘသူလဲဆိုတာแท้ဘယ်လိုလူလဲဟောဘယ်လိုလူလဲဥမာငငယ်တော့ကျွန်တော်တို့လမ်းထဲမှာတငယ်ချင်းထဲမှာမောင်မောင်ဆိုတဲ့နာမည်သူနှစ်ယောက်ရှိတယ်ဟောဆိုတော့အဲ့ဒီမောင်မောင်ထဲမှာတယောက်ကကျွန်တော်နဲ့ဆိုးတဲ့ဆိုးသွမ်းမောင်မောင်ပေါ့မရှိတော့တည်သွားပြီနောက်တယောက်ကတော့စာတော်တဲ့မောင်မောင်ဒီကောင်ကတော့ engineer ဖြစ်တယ်ဆိုတော့အိမ်မှာကျွန်တော်ဟဲ့
ကျွန်တော်လာခေါ်တယ်ဆိုလို့ရှိရင်ဘေးမောင်းမောင်းလာခေါ်လဲအဖွားဟိုစိုးသွားနေမောင်းမောင်းလာခေါ်ရင်မထည့်ခြင်းစာတော်ထဲမောင်းမောင်းလာခေါ်ရင်တော့ထည့်ခြင်းတယ်ဟုတ်ပါအဲ့တော့နှစ်ယောက်စလုံးကတော့ဘသူတွေလဲဆိုရင်မောင်းမောင်းနေပဲဒါပေမဲ့ဘယ်လိုလူလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့သဘောတူခြင်းမတူခြင်းကသွားတယ်အဲ့တော့သင်ဘသူလဲဆိုတာထဲသင်ဘလိုလူလဲဆိုတာဘုရားသခင်ရှေ့မှာအရေးကြီးတယ်အာမင်အဲ့တော့အဲ့ဒီအာနာနိကဘယ်နေရာမှာဘုရားသုံးတယ်လဲဆိုလို့ရှိရင်ခုနပြောတဲ့ရှောလူပေါလူမဖြစ်သေးတဲ့ရှောလူကမျက်စိကန်းပြီးတော့ဓမ္မသက်ကိုယောက်လာတာယောက်လာတဲ့အခါမှာအာနာနိကိုတွားပြီးတော့ဘုရားလက်တင်ပြီးတော့ဆူတောင်းခိုင်းတယ်ဟောပြောရရင်တော့အာနာနိကမတောင်းချင်ဘူးတောင်းချင်ဘူးကိုတော့မသိဘူးလားတဲ့ဒီလူကျွန်တော်တို့ဒုက္ခပေးနေတာတဲ့အခုတော့မျက်စိကန်းနဲ့သတင်းကြားလို့ကျွန်တော်တို့ကကျေးဇူးတော်ချီးမွမ်းပွဲလုပ်မလို့ဟောရှောလူကဒါတကယ်တော့ဓမ္မသက်ကိုဘာတွက်လာတယ်လဲဆိုလို့ရှိရင်ဂျေရုဇလင်ကနေပြေးသွားတဲ့ခရစ်ယာန်တွေယုံကြည်သူတွေကိုလိုက်ပြီးဖမ်းဖို့နှိပ်စက်ဖို့အတွက်လိုက်လာတာလေဆိုတော့သူတို့ပြေးလာတော့နောက်ကဖမ်းဖို့လိုက်လာတဲ့လူလမ်းမှာမျက်စိကန်းသွားကြာချိတ်ပြီးပြော်နေတာအဲ့လိုဖြစ်ရင်လည်းမှားတယ်နော်အဲ့လိုဖြစ်ရင်မှားတယ်ဆိုတော့ဒါကြတဲ့ကြလို့ရှိရင်ကိုယ်နဲ့အဆင်မပြေတဲ့လူတခုဒုက္ခဖြစ်တဲ့ကြားရင်ကျွန်တော်ချိတ်ပြီးဝမ်းသာနေတယ်ဟွန်းကောင်းမှမှတ်ပြီလားဆိုပြီးတော့ဆိုတော့ပေတရုကဒီလိုပြောတယ်လေရွာတရွာလက်မခံတဲ့အခါမှာကိုယ်တော့ဒီရောင်မီးမိုးချလိုက်အောင်သောရုံကုန်းမိုးလာလို့တစ်ချက်တော့မိုးချိုးပြစ်လိုက်အောင်ဆိုတော့မလွယ်ဘူးတပြည့်တော်တွေကလည်းဆိုတော့တကယ်ရောမိုးလောက်ပါတော့ကွာငါကေတင်မို့လာတာမီးလောင်လိုက်သွင်းမို့လာတာမဟုတ်ဘူးအဲ့တော့ကောင်းပြီအာနာနိယမလောက်ချင်ဘူးဆိုတော့ဒီရှောလူဆိုတာခရိယန်တွေရဲ့ယန်သူအခုမျက်စိကန်းနေတယ်ဟုတ်ပါကန်းနေတယ်ကိုယ်ဖမ်းမို့လိုက်လာတဲ့လူမျက်စိကန်းသွားတယ်ဆိုတော့စဉ်းစားကြည့်လို့ရှိရင်တော့ဟေးပျော်စရာကြီးဒီကောင်ငါ့ကိုမမြင်ရတော့ဘူးဆိုတော့သူရှေ့မှာငါဖျက်ရှောက်ရလဲဒီကောင်ငါ့ကိုမမြင်ရတော့ဘူးအေးစီပဲတွေ့လားဘုရားသခင်ကစီစဉ်တာတွေ့လားငါတို့ဒုက္ခပြီလို့ဘုရားသခင်ဆုံးမလာလိုက်တာကျွန်တော်တို့အမြဲတမ်းအဲ့အတွေးခွန်နဲ့နေတယ်ကိုနဲ့မတည့်တဲ့လူကိုနဲ့အစင်မပြေတဲ့လူတခုဖြစ်သွားရင်ဒါဘုရားသားသမီးလာဆော်ကားလို့ဘုရားသခင်ကတော့ဆုံးမလိုက်ပြီဆိုပြီးတော့ဘုရားဆုံးမလားမဆုံးမလားမသိဘူး तू ကဆုံးမခြင်းနေရလေအဲ့လိုဖြစ်တာအဲ့တော့အာနာနိယအစပိုင်းမှာမလုပ်ချင်ဘူးဒါပဲဖေရပြောတယ်ဒါငါတပားအမျိုးသားတွေစီမှာတဲ့သာသနာပြုဖို့ငါရွေးကောက်ထားတဲ့တစားဖြစ်တယ်တဲ့မင်းသွားပြီးဆူတောင်းပေးလဲဆိုတဲ့အခါမှာအာနာနိယရှောလူကိုလာပြီးတော့လက်တင်ပြီးဆူတောင်းပေးတဲ့အခါမှာပြန်ကောင်းလာတယ်ဆိုတော့အာနာနိအချောင်းကိုအဲ့ဒီအာနာနိရဲ့အချောင်းကိုကျမ်းစာမှာဒီနေရာလေးမှာပဲတွေ့ရတယ်ဓမ္မနုဒုခန်းကြီးကိုမှာပဲတွေ့ရတယ်နောက်ပိုင်းမှာမတွေ့တော့ဘူးသူ့ဘဝမှာတယောက်ပဲလက်တင်ဆူတောင်းပေးဘူးတယ်အဲ့တယောက်ကဘာသူဖြစ်လာလဲဘောလူဖြစ်လာတယ်ဘောလူဖြစ်လာကျတော့တင်းသက်တာထဲမှာတင်းအားဖြင့်ဝိညာဉ်ရေးရာပြုစုပြောထောင်ပေးတဲ့တပည့်တော်တွေရှိရမယ်เนาะဒါကတင်းမိသားစုမဟုတ်တော့ဘူးတကယ်ရှိကတင်းတို့သွားရေလူမျိုးတကာကငါတပည့်ဖြစ်စေလျက်ဆိုတော့တပည့်တော်ဖြစ်စေခြင်းအဲ့တော့ယုံကြည်သူတိုင်းမှာသူတို့ကပြန်ပြီးတော့မှ follow up လုပ်နေတယ်သူတို့ကဝေငှနေတယ်သူတို့ကတိဆောက်ပေးနေတယ်ဘာတွေရှိရမလဲတပည့်တော်တွေရှိရမယ်ဆိုတော့ဒီနေ့အသင်းတော်တွေအများကြီးမှာအားနေတဲ့မှုရပါလဲဆိုတော့အဲ့တပည့်တော်ဖြစ်စေခြင်းအဲ့မှာအားနေတယ်ပြီးတော့ဒီနေ့အသင်းတော်တွေအများကြီးမှာအားနေတာကဘာလဲဆိုလို့ရှိရင်ကျမ်းစာသင်ကြားခြင်းကျမ်းစာသင်တန်းဆိုလူသိမ့်မရှိဘူးတပတ်လုံးသင်တာသိမ့်မရှိပါဘူးနော်ဘာလုံးတည်းတည်းမရှိဘူးဖြာချောင်းတစ်ခုလုံးလည်းကြော်ညာထားတာပဲဒါတော့တည်းမရှိဘူးအဲတော့ကျန်းစာမေးလို့ရှိလို့ရှိလို့ရင်လည်းဆိုမေးကိုမေးလိုက်မရဘူးမေးကိုလည်းဒါတော့ဒီလိုပဲလေဒီလိုညုံလာပဲဆိုပြီးတော့အဲ့ဒါဘာဖြစ်နေတဲ့သဘောလဲဆိုတော့နှုတ်ကပတ်တော်တည်ချွန်းခြင်းမှာအားနေတဲ့သဘောနှုတ်ကပတ်တော်တည်ချွန်းခြင်းမှာအားနေတယ်ဆိုတာကခရစ်တော်ကိုတည်ချွန်းခြင်းမှာအားနေတဲ့သဘောအဲ့တော့ခရစ်တော်ကိုတည်ချွန်းခြင်းကြီးထွားဖို့ရန်အခြေခံနှုတ်ကပတ်တော်သွားတာ။အဲ့တော့နှုတ်ကပတ်တော်လိလူရှုတဲ့အခါမှာခရစ်တော်ကိုတည်ချွန်းခြင်းမှလည်းအာနေသွားတယ်။ဆိုတော့အဲ့ဒါကဖယားလူကျင်တဲ့ပုံစံမဟုတ်ဘူး။ဖယားလူကျင်တဲ့ပုံစံ။ဖယားကတကယ်တော့ကျွန်တော်အယောက်စီတိုင်းဟာခရစ်တော်ကိုတည်ချွန်းခြင်းနဲ့မှကြီးပြင်းပြီးတော့မှတပည့်တော်စစ်တည်ဖြစ်လာဖို့။အဲ့တော့တပည့်တော်ရဲ့အထိပ္ပယ်ကသူ့ရဲ့အနဲ့ရင်းကိုကြည့်လို့ရှိရင်သူကလမ်းနာအမြဲတမ်းလိလာတင်ယူမှုကိုခံယူနေတဲ့လူအမြဲတမ်းလမ်းလုံနေတဲ့လူအမြဲတမ်းခံယူနေတာတောင်ချမ်းသာတွေမှာကြီးတဲ့အခါမှာရှင်မသက်ခန်းကြီး73မှာသခင်ယေရှုကမျိုးစေ့ကျဲတဲ့အကြောင်းပြောတယ်တချို့အစေတွေကဟေးမျိုးကျဲတဲ့လူကထွက်သွားတယ်ကွာ
ချိုးစီစီတွေကတော့မှကြတယ်เนาะအမြင့်ကြီးမှကြတယ်တချို့စီကကြောက်ပေါ်များတဲ့အရာမှကြတယ်တချို့စီကတော့စုပင်နေကြတဲ့မှကြတယ်တချို့စီကတော့ကောင်းသောမြေမှကြတယ်ဆိုပြီးမျိုးစစ်ကျဲတဲ့အကြောင်းသခင်ယေရှုကပြောသွားတယ်အဲ့ဒါလူအကြီးကိုပြောတာပြီးတော့မှခရစ်တော်တတ်တတ်ဒီဘက်မှာတော့ထိုင်တဲ့အခါမှာတပည့်တော်တွေကအနာကပ်လာပြီးတော့မှကိုရောကုနာမျိုးစစ်ကျဲတဲ့အကြောင်းကဘာကိုရည်ရွယ်ပြီးပြောတာလဲဘယ်သ
တို့စိုက်ပျိုးရေးလုပ်တဲ့ခါကြောက်လို့ရှိရင်အသုံးချရမယ်ဆိုတော့အဲ့လောက်ပဲတည်သွားတာအဲ့လောက်ပဲတည်သွားတာဆိုတော့ဒါပေမဲ့တပည့်တော်တွေကတော့လာမေးပြီးတော့မှဝိညာဉ်ရေးရာနဲ့ပတ်သက်တဲ့ sorry ဝိညာဉ်ရေးရာနဲ့ပတ်သက်တဲ့အသိအမြင်ကိုတော့တပည့်တော်တွေကပဲရှင်းရှင်းလင်းလင်းသဘောပေါက်သွားတယ်။သခင်ရွှေပြန်ရှင်းပြတယ်။အေးလေဆိုတာဤလောကကိုပြောတာဖြစ်တယ်အကြောက်ပိုးများသောအရာမှာငှက်ကလာကောက်သွားတယ်ဆိုတာမာနကလာပြီးတရားစကားကိုယူသွားတာဖြစ်တယ်။စုပင်များတဲ့အရာဆိုတာဘယ်လိုနေရာမျိုးကောင်းသောမြေဆိုတာဘယ်လိုနေရာမျိုးဒီလိုတိတိကျကျပြန်ပြီးတော့အနယ်ရင်းကိုတွင်တင်ပေးတယ်။အဲ့ဒီခါမှာသူတို့သဘောပေါက်သွားတယ်။အော်မျိုးစစ်ကျဲတယ်ဆိုတာနှုတ်ကပတ်တော်တရားစကားကိုပြောတာဖြစ်တယ်။ဒါကြောင့်ဒီနေ့အဲ့ဒီလိုမျိုးတမာတရားတည်ကျွမ်းခြင်းမှာအားနည်းတဲ့အတွေ့ဖျားเจ้าနေအများကြီးမှာလူတွေအများကြီးဟာအစ30အစ60အစ100ဆိုတဲ့စကလုံးကိုဘယ်မှာသုံးလဲဆိုတော့အလှငွေဆက်ကတ်တဲ့အခါမှာသုံးတယ်ဟုတ်ပါဘုရားသခင်ဤပေးလူသောအလှငွေပုံမှာကိုရောတိမှတ်၍ဟလာပေးလူသောသူများကိုလည်းအစ30 60 100ဘုရားကအစ30 60 100ဆိုတော့အလှငွေကိစ္စမှာသုံးတာမဟုတ်ဘူးဘယ်နေရာမှာသုံးတာလဲနှုတ်ကပတ်တော်မျိုးစည်ခြေတဲ့နေရာမှာသုံးတာအာမင်အကယ်၍များသင်တို့အဲ့လိုလုံနေမိတယ်ဆိုရင်ပြင်ဖို့ဖြစ်တယ်ဟာလေလုယာတချို့ရှာရှည်တဲ့သဘာဝပရိယာရှိတာရှိသေးတယ်ဘုရားသခင်ဤပေးလူသောအလှငွေကိုတန်ရှင်းစေ၍မသိရင်ကိုကပဲကပိုက်နိုင်လားလို့ပါလို့တန်ရှင်းစေ၍ဆိုတော့ကျွန်တော်ထည့်လိုက်တဲ့ပုစံတွေကမတန်ရှင်းဘူးဟောလားလမ်းမှာကပိုက်နိုင်လားလို့ဟောလားတန်ရှင်းစေပါဆိုတော့ငါခိုးလာမှုပေါ့ကွာရထားတဲ့ဟာလေးလားလူအားကလေးထည့်တာပါဆိုတော့အဲ့တော့အဲ့ဒါဘာဖြစ်နေတဲ့သဘောလဲဆိုလို့ရှိရင်ဒီနေ့အသင်းတော်တွေဟာနှုတ်ကပတ်တော်တည်ကျွမ်းခြင်းမှာအားနည်းတဲ့သဘောအဲ့တော့ကျွန်တော်တို့ကဇာတိအရာမျိုးဆက်ရှိသလိုဝိညာဉ်အရာလည်းကိုအားဖြင့်ပြန်ပြီးတော့တပည့်တော်ဖြစ်စေတဲ့ယုံကြည်သူတွေရှိရမယ်အာမင်သင်ဖခင်เจ้าမှာလာကိုးခွယ်ပြီးတော့သင်ကိုဖခင်ကနေ့စဉ်ကောင်းချီးပေးနေတယ်ဆိုတဲ့အပေါ်လေးမှာသင်ချိန်납ဖို့မဟုတ်ဘူးသခင်ယေရှုကဘာမှာခဲ့လဲသင်တို့သွား၍လူမျိုးတကာကိုငါတပည့်ဖြစ်စေရမယ်အဲ့ဒါသခင်ယေရှုမှာခဲ့လားမှာခဲ့လားတကယ်ယေရှုကသင်တို့ငါဓာတ်ပုံကိုအိမ်မှာချိတ်ပါမှာလားမှာလားချိတ်သလားချိတ်လားသင်တို့သွားပြီးလူမျိုးတကာကိုငါတပည့်ဖြစ်စေပါလို့တကယ်ယေရှုမှာလားလုပ်သလားဒါကြောင့်ခရစ်ယာန်ဆိုတာပြောင်းပြန်နေခိုင်းတာကိုမခိုင်းတာတွေကိုအဲ့ဒါမင်းငါတို့ကယုံကြည်သူတွေဆိုပြီးတော့တနာတယ်အော်တကယ်ယေရှုကဘာခိုင်းလဲဓာတ်ပုံချိတ်ခိုင်းတာလားတပည့်တော်ဖြစ်စေခြင်းကိုခိုင်းတာလားတောင်သင်အားဖြင့်သင်ငါဝေငှထားတဲ့သင်ငါတိဆောက်ပေးထားတဲ့တပည့်တော်ရှိရမယ်တောင်ပေါလုမရှိတဲ့အခါမှာသူ့နေရာမှာတိမောသေရှိတယ်ဟာဆက်ပြီးတော့ carry လုပ်တယ်တီတုရှိတယ်အစရှိခြင်းပေါ့တကယ်ယေရှုမရှိတဲ့အခါတပည့်တော်တွေဆက်သွားတယ်ဆိုတော့သာသနာအဲ့လိုသွားတာဖြစ်တယ်ဟာဖြစ်တယ်ဟောအဲတော့ဥမာအခုဆံမုံတောင်ခီးတွေသွားတယ်ဟာဒါပေမဲ့နေရာမှာနေရာတွေမှာသူ့နေရာမှာဝင်ပြီးတော့မှအစီခံပေးနေတဲ့ now next generation တွေရှိတယ် now မျိုးဆက်တွေရှိတယ်နော်ဒီသဘောတရားအကယ်၍မရှိဘူးဆိုရင်သွားလို့ရမလားမရဘူးဟုတ်မလားနောက်ကချိပေးနေတဲ့အလွယ်ပြောလို့ရှိရင်လူစကားနဲ့ပြောရင် second man ပေါ့ဒုတိယလူကောင်းကောင်းရှိတဲ့အတွက်သူကလည်းလှည့်လေဟောပြောသွားလာလို့ရတယ်ထပ်ပြီးတော့အစ်စ်တွေထိုးပေါက်ချင်းလည်းရတယ်ဆိုတော့နောက်မှဘာရှိလို့လဲ second man ဆိုတော့ချမ်းစာရတော့လုတ်ဖို့ဆောင်ဘက်ပေါ့ co-worker လို့သုံးတယ်လူကတော့လူစကားရတော့ second man လို့ပြောတယ်တကယ်တော့ co-worker တွေရှိတယ်ဟောအဲ့ဒါကြောင့်တင်ကနေပြီးတော့မှပြန်လေပြိုးထောင်ပေးတဲ့တပည့်တော်တွေရှိရမယ်အာမင်အဲ့တော့တပည့်တော်ဖြစ်စေခြင်းက1 by 1တဦးချင်းတင်တူးချင်းအချိန်ပေးပြီးတော့အဖို့ခပေးပြီးတော့သူ့ကိုတင်းရဲ့အသက်တာနဲ့အတူနှုတ်ကပတ်တော်ဝင်ငါပြီးတော့တိဆောက်ပေးတာရုတ်တရက်ချီလို့ရှင်အဲ့လုံငန်းစိတ်ဝင်စားစရာမကောင်းဘူးလူတယောက်စီမှာကျွန်တော်အလုပ်လုပ်မလို့သွားမေးတယ်
မင်းတဲ့အခါမှာသူကတရက်ကိုတထောင်ပေးမယ်လို့ပြောတယ်တရက်ကိုတထောင်ဆယ်ရက်လုပ်ရင်တထောင်တစ်လလုပ်ရင်3000ရမယ်တစ်လလုပ်ရင်3000ရမယ်တရက်ကိုတထောင်ပေးမယ်မှန်မှန်ပေးမယ်လို့ပြောတယ်နောက်တယောက်စီမှာကျွန်တော်သွားမေးတဲ့အခါကျတော့တရက်ကိုတစ်ချက်ပဲပေးမယ်တဲ့ပထမနေ့ကိုတစ်ချက်ပေးမယ်တဲ့နောက်တနေ့မှန်မှန်ဆက်လာလို့ရှိလို့ရှိရင်တော့တစ်ချက်ကနေစတိုးပြီးနှစ်ချက်ပေးမယ်တဲ့နောက်တရက်မှန်မှန်ဆက်လာရင်စတိုးပြီးတော့နှစ်ချက်ကနေစတိုးပြီးလေးချက်ပေးမယ်တဲ့ဆက်ပြီးမှန်မှန်လာရင်စတိုးပြီးတော့ရှစ်ချက်ပေးမယ်တဲ့ तू ကတော့အဲ့လိုတစ်ချက်ကနေစပြီးစတိုးပေးမယ်လို့ပြောတယ်ဘသူ့ကိုယူမလဲတင်ချစိတ်တွက်နေမရတော့တရားလူတွေကဆက်နေမှာဆက်မရှိဘာမလုပ်တတ်ဘူးရှင်လားဟုတ်တယ်ကျွန်တော်တတိယရယ်မနေ့ကလည်းပြောရင်းတယ်လေကျွန်တော်ဟိုရိုးတရားကိုရင်တော့ဆက်သွားတဲ့အခါမှာအဲ့ရုံးကဆိုရင်အရေးပေါ်ဖုန်းနံပါတ်3-4ခုအလွတ်ကျက်ထားတာရတယ်အခုကြာတော့ဖုန်းတွေကင်လာကြာလာတဲ့အခါကျတော့မကျက်ထားတော့မမှတ်မိတော့အခုတခုကဖုန်းရှာတယ်ဖုန်းမရှိရင်ဘာမှလုပ်လို့မရဟဲ့ဖုန်းပြောင်းလို့ရဲ့ဘာလို့ခေါ်မှမသိဘူးဆိုတာဆက်ကိုအားကိုးတာများလာတော့လူကတုံးသွားလေအဲ့တော့ကျွန်တော်ပြောတယ်ဇာတို့သမားက12ရက်လောက်ကြာပြီးတဲ့အခါမှာ14ရက်လောက်ကြာပြီးတဲ့အခါမှာခုနတရက်တထောင်ရတဲ့လူကသူကကြော်သွားပြီဒါပေမဲ့ပထမအတိုင်းသင်ဒီအတိုင်းသွားမေးရင်တော့သင်ဘယ်ဟာကိုပဲယူမလဲတထောင်ပဲယူမှာဟာပထမနေ့သွားနေနေ့တိုင်းမမှန်ဘလောက်ရမလဲတထောင်တစ်လောက်ကို3000ရအောင်ဘာကိုပဲယူမလဲတထောင်ပဲယူဒါကြောင့်အဲ့ဒီတပည့်တော်ဖြစ်စီခြင်းကခုနဇာတို့သမားနဲ့တူတယ်ဒီနေ့အသင်းတော်ထဲမှာရှိတဲ့ယုံကြည်သူတယောက်ချင်းစီဟာတပည့်တော်စစ်တီတယောက်မှန်မှန်ရှိခဲ့ရင်တနည်းမှာတယောက်မှန်မှန်ရှိခဲ့ရင်ဆိုဒီနေ့ကဘာကြီးမှာယုံကြည်သူတွေနဲ့ပြည့်သွားပြီဟာလေလုယာဒါပေမဲ့ကျွန်တော်တို့ကဘာကိုပဲကြိုက်နေလဲတထောင်ပဲလူအုပ်ကြီးနေဟာလေလုယာဆိုတော့ပြီးရင်ပြန်သွားကြဆရာတယောက်လာတစ်ခါထွက်ဆက်ကတ်ကြအဲ့အဲ့လောက်မှာပဲကျွန်တော်နေနေကြတာဆိုတော့မဟုတ်ဘူးတင်ကိုတိုင်းစစ်မှန်တဲ့တပည့်တော်ဖြစ်ရမယ်။တင်အားဖြင့်တခြားလူတွေကိုလည်းတပည့်တော်စစ်ဖြစ်ဖို့ဖရာသခင်အကြံစီရှိတယ်အာမင်။အဲ့တော့သခင်ယေရှုကဓာတ်ပုံချိန်ဖို့မှာလားတပည့်တော်စစ်တွေတွင်တင်ဖို့မှာလား။တင်တို့သွားရလူမျိုးတကာကိုငါတပည့်ဖြစ်စေခြင်းလားတင်တို့အိမ်မှာဓာတ်ပုံချိန်စေခြင်းလား။ဘာလဲ။တပည့်တော်ဖြစ်စေခြင်း။ဒါကြောင့်တင်အားဖြင့်တင်မိသားစုဝိညာဉ်ရေးရာမျိုးဆက်ရှိမယ်။သင်အားဖြင့်သင်ကဝေငှတဲ့တပည့်တော်စစ်တွေရှိဖို့ဖြစ်တယ်အာမင်နှုတ်ကပတ်တော်သည်ရောက်စီရင်ဝိညာဉ်ရေးအတွက်ကောင်းကြီးဖြစ်ပါစေ